တရားပဲနာကြတရားပဲနှလုံးသွင်းကြခဏ1382ခုနှစ်9နာရီမိနစ်20အချိန်မုတ်ကုတ်မြို့ဥဝဓမ္မယုံဓမ္မတပင်ခမ်းမအတု၌နေမီတိတဆရာတော်ဖျားကြီးများအားဥထိတ်ချပြီးတော့ဓမ္မဒါနပင်နဲ့အလှရှင်ဖြစ်တဲ့ဦးအောင်နဲ့ဝင်းတို့ခင်ကြီးဦးမိသားစုတို့နဲ့တကွအလုံးစုံတကားတကမအပေါင်းတို့စူပုံကျင်းပပြုလုပ်အပ်တဲ့မောကဝိပဿနာတရားပွဲဆိုတော့ဖခင်ရှင်ကိုရမြတ်ထားတော်မူခဲ့တဲ့ဓမ္မခန္ဓာများကိုဆရာထားပြီးတော့ဘုန်းကြီးတို့နဲ့တကွအခုတရားနာကြတဲ့တကားတကမတို့အပါအဝဲကျွတ်တဲ့ကျွတ်ထိုက်တဲ့သတ္တဝါမှန်သမျှကိုအပေစီရင်တန်တရားစီရဲကကျွအောင်လို့အောင်ကေတင်သွားတော်မူတဲ့ယန္တတစုဖြစ်တော်မူသောကြီးစွာရှင်အကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးဘုရားရှင်ကိုယ်စလေလုပ်ပြီးတော့ခန္ဓာညာရောက်သစ္စာဆိုင်အောင်ဆုံးမဟောကြားသွားတဲ့တရားများကိုထိတ်ထားလို့ဒီဥပနိတိယအတိုင်းပဲအခုတရားနာကြတဲ့တရားဒဂမအများကိုတရားနဲ့ပဲကျေးဇူးပြုကြပါစုဆိုတော့တို့ခင်ဗျားတို့ကအမိများကိုပေါ့ချင်တာလားမပေါ့ချင်ပါဘူးခင်ဗျာဒီပေထောက်ကိုမပေါ့ချင်ပါဘူးခင်ဗျာမစင်ကိုမပေါ့ချင်ပါဘူးခင်ဗျာဒီဥရေကိုမပေါ့ချင်ပါဘူးဒါဒါပြန်ဟဋ္ဌိကြီးပြုတ်မှရမယ်မပေါ့ချင်ပါဘူးခင်ဗျာမပြုတ်ရင်ခင်ဗျားတို့ဒါဒီအကုန်တွေ့မယ်မပေါ့ချင်ပါဘူးခင်ဗျာရှင်းကြပြီနော်ရှင်းပါပြီခင်ဗျာဒါဒိဋ္ဌိမပြုတ်ရင်ခင်ဗျားတို့မရောက်ချင်တဲ့အပေလေးပါရပ်ပြစ်ရှိပါအယူအကံအနုအရွှဲအယူအာအစွန့်အကုန်ဖြစ်နိုင်တယ်မှန်ပါပါဘုရားဒိဋ္ဌိမပြုတ်ရင်နော်မှန်ပါပါဘုရားအဲဒိဋ္ဌိပြုတ်သွားပြန်တော့လေအဲ့ဒါတွေအကုန်လွတ်ပြီးတော့ခင်ဗျားတို့လူချင်းနဲ့နိဗ္ဗာန်ရောက်မယ်မှန်ပါပါဘုရားရှင်းရပြီနော်မှန်ပါပါဘုရားဒိဋ္ဌိမပြုတ်ဒီကာလပတ်လုံးကတော့ဒါနပြုလေဒီဒါနကြောင့်ခဏလေးလူပြည်နဲ့ပြည်ပြဲသွားမှာပေါ့အဲ့ဒီပြည်နာပြည်သွားတော့ဌာနအရှင်လေးကုံရအပေလေးပုံပြန်ကြတာပဲမှန်ပါပါဘုရားသီလဆောင်လေလူပြည်သီလအရှင်ရောက်လူပြည်နဲ့ပြည်ရောက်မှာပေါ့မှန်ပါပါဘုရားသီလအရှင်လေးကုံရအပေလေးပုံကိုပြန်ပြီးတော့ကြားရတယ်ပရိစိတ်ပြီးရမြစ်တာဖို့လေကုစုအရှင်ကြောင့်တော့လူပြည်နဲ့ပြည်ရောက်မှာပေါ့မှန်ပါပါဘုရားအရှင်လေးကုံရပြန်ကြမှာအရှင်လေးကုံရပြန်ကြမှာဘုရားကဥခိတပုညဒေသနာကာမယူပကတိကတဝကသံပိတံပတ္တခုနကစီဒုက္ခတိလို့ဘုရားကအမိန့်ရှိတယ်နော်မှန်ပါပါဘုရားဒိဋ္ဌိမကပုဂ္ဂိုလ်မှာကလူတွင်စัจ जा နမတ္တကြာမူပြပြမှာဖြစ်တုံပါလိခန္ဓာပြုကွယ်ကုသိုလ်ရှိကဖောက်လွှဲပြရရောမြေတာဒီလို့မကတိဝမှာမန္လိဆရာတို့ဘုရားကြီးတခန္တနာဆုံးမှာတော့ပါတယ်ဒါပြန်ဒိဋ္ဌိမပြုတ်ဖဲနဲ့လုတ်တဲ့ကုသိုလ်စိတ်မချရဘူးမှန်ပါပါဘုရားလူပြင်းနေပြီးတော့ရောက်မယ်သို့သောအပေပြန်ကြမယ်မှန်ပါပါဘုရားဒါပဲကုသိုလ်ပဲဖြစ်ပြီးဒါကြောင့်ဆရာတော်ဘုရားကြီးကပြောတာကမင်းတို့ကုသိုလ်တွေနောက်မှလုတ်กว่าတဲ့ဒိဋ္ဌိကိုရင်ဖြုတ်ပြတယ်ဟုတ်မှန်ပါပါဘုရားကုသိုလ်တွေကိုမှန်ပါပါဘုရားဒိဋ္ဌိကိုမှန်ပါပါဘုရားမရကြည့်ဖို့တာကြည့်မှုလဲလုတ်กว่าတဲ့ဒိဋ္ဌိဖြုတ်မှလုတ်ပါတဲ့ဒါပြင်ကျုပ်တို့ခင်ဗျားတို့လုတ်ချင်တဲ့အလုပ်ကိုမလုတ်ပါနဲ့လို့ဖခင်နဲ့ဆရာသမားကတားသလားမှန်ပါဘုရား၈နောက်ခွေးပြီတာပါမှန်ပါဘုရားဗါတယ်၈နောက်ခွေးပြီတာပါဒါပဲအလုပ်လို့ဒိဋ္ဌိဖြုတ်ဖို့ကရှိပေါ့မှန်ပါဘုရားကျန်တဲ့အလုပ်တွေကမှန်ပါဘုရားအဲ၈နောက်မခွေးရင်ခင်ဗျားတို့ဒိဋ္ဌိကအမိုက်နဲ့တူတဲ့အတွက်လမ်းဖြောင်းမြောင်းမသွားဘဲနဲ့ခီးမရောက်တော့ဘူးတဲ့ကြည့်ရပြီနော်ဒါပြန်ခရုကစည်းနဲ့တူတဲ့အမိုက်နဲ့တူတဲ့ဒိဋ္ဌိကိုဖြုတ်လို့တဲ့လမ်းလဲရှင်းရောသွားကြည့်တယ်လမ်းလွယ်လွယ်နဲ့ရောက်မှာပေါ့ဒါဒိဋ္ဌိဖြုတ်တော့ကလမ်းရှင်းတာရှင်းရပြီနော်ဒါပြန်ဒိဋ္ဌိဖြုတ်ဖို့အလုပ်ဒီတို့အတွက်အရေးကြီးဆုံးအလုပ်လွယ်မှတ်ပါဦးဒိဋ္ဌိဖြုတ်တဲ့အလုပ်ဒီဒိဋ္ဌိဖြုတ်တဲ့အလုပ်ဒီမဖြုတ်မလုပ်မဖြစ်တဲ့အလုပ်ဒိဋ္ဌိပြုတ်တဲ့အလုပ်ဒီခင်ဗျားတို့အတွက်အမြန်ဆုံးလုပ်ရမယ့်အလုပ်အမြန်ဆုံးလုပ်ရမယ့်အလုပ်
ဖျားရှင်ကတတ္တယဝိယဩမတောတရားမှန်တော့မတ္တကေမိစ္ဆာဒိဋ္ဌိဗဟာနာယတတောပိကုပရိပဇိတုဆိုတော့ चित्त တို့တဲ့မင်းတို့ယင်ဝမှာလှန်ကြီးစုနေရင်တောင်းတဲ့အဲ့ဒီလံကိုနောက်မှနှုတ်ပါဒိဋ္ဌိကိုအရင်ဖြုတ်ပါတဲ့မင်းတို့ကောင်းမှမီးလောင်နေခဲ့ရင်တဲ့အဲ့ဒီမီးကိုနောက်မှညင်မှာဒိဋ္ဌိကိုရင်ဖြုတ်ပါကတ္တလူဆိုပြောစရာကောင်းပါပြီဘယ်နဲ့ကြောင့်ဒါလို့မြန်ကျင်လို့လို့ခင်ဗျားတို့ကမေးရင်ကျုပ်တို့ခင်ဗျားတို့ခန္ဓာကဘယ်အချင်းဘယ်အခါဘယ်နေရာမှာသိပါမယ်လို့တောင်းယူလို့မရပါဘူးအချင်းမေးသိနေတာဟုတ်မရပါဘူးဒိဋ္ဌိမကြည့်ဘဲနဲ့သိသွားခဲ့တော့တဲ့မြေကြီးလေဝန်းနဲ့ပုဒ္ဒါကမှကျင်းတဲ့ကျင်းနဲ့ပို့ရင်လွယ်ကောင်းလွယ်မယ်တဲ့ဒီပုဂ္ဂိုလ်အပြည့်အကျကိုမလွယ်ဘူးတဲ့ဟုတ်ပါဘူးကဲဒါတော့အရေးကြီးပေါ့ဗျာမြည်နေလေဝန်းနဲ့ပုပ်ပါတဲ့ကျင်းတဲ့ကျင်းနဲ့ပူရင်လွဲ့မယ်တဲ့ဒိဋ္ဌိမပြုတ်ဘဲနဲ့သိတဲ့ပုဂ္ဂိုလ်အပေကြမှုပါတဲ့မလွဲ့ပါဘူး။ကဲခင်ဗျားတို့မျိုးကြီးသူမျိုးကြီးသားကျူးစားပြီးတော့မှတ်ကြနော်။မှန်ပါဗျာ။ပြုတ်တဲ့ခါဆူပြန်တယ်ဘုရားရှင်ကလေကံကြီးတကောင်သမုဒ္ဒရာလည်းရှိတယ်ကွာတဲ့။အဲ့ဒီလေကံကြီးရဲ့အနှစ်တရားကြာမှရေဖို့တခါပေါ်ပါတယ်တဲ့။အဲ့ဒီလေကံကြီးရှိတဲ့နေရာကိုတပုတ်တဲ့ပါတဲ့သဘောတို့ကြီးညှို့လိုက်တဲ့ညှို့လိုက်လို့သဘောတို့ကြီးရဲ့အပေါင်းနဲ့လေကံကြီးရဲ့အကောင်ရှုံမိနေဖို့ဘယ်လိုနေမလဲချစ်သားတော့ငါဖះရောက်ပြရတဲ့ဖះကနော်ဒီတော့အရှင်ဖះတဲ့လေကလည်းအကံကြီးတဲ့အနိတရားကြမှာရေဘောတစ်ခါပေါ်လာတဲ့သမုဒ္ဒရာကလည်းလိုင်းဒီလီလေးကများပါပြီတဲ့ဒီသဘောတို့ကြီးလည်းတပုတ်တဲ့ဆိုဘယ်နည်းနဲ့မှသဘောတို့ကြီးအပေါင်းနဲ့လေကံကြီးရဲ့ကောင်းတဲ့ရှုပ်မိနယ်ကိုအကြောင်းမရှိပါဘူး။ယန်းတွေကတော်ဖရာကပြန်ပြည့်ချစ်သားတို့တဲ့လေကံကြီးရဲ့ကောင်းကမှသူတို့ကြီးအပေါက်ထဲကိုရှုပ်မိနယ်ကိုအကြောင်းရှိသေးတယ်တဲ့ဒိဋ္ဌိမပြုလို့အပေကြွတဲ့ပုဂ္ဂိုလ်များလူပြည်နဲ့ပြည်ပြန်ဖို့အကြောင်းမရှိတော့ဘူး။ကဲဒီတော့ခင်ဗျားတို့ဒါစဉ်းစားကြည့်အလုံးပေါ်ကြရောပေါ့။အဲ့ဒိဋ္ဌိပြုဝင်သေးရင်အပေကြဖို့များတယ်အပေကြပြန်တော့ပြန်တက်ဖို့ကမလွယ်ဘူးဒါဖြင့်ဒီအချိန်ဒီခါလေးမှာငါတို့အရေးကြီးဆုံးအလုပ်ဆိုတာဒိဋ္ဌိပြုတာကိုပဲမှတ်လိုက်ပါတော့ဒါဖြင့်ဒီစကားကဘယ်နဲ့ကြောင့်ကျွတ်တူထက်ခတ်ထက်ကပြောရတုံးဆိုတော့ကျွတ်တူကအရေးကြီးတွဲနေကြတယ်အရေးကြီးဟောသာလီစံဝဲဂုဏမြမြနဲ့အောင်ဖို့သမီးလေးလင်ကောင်းကောင်းရဖို့အင်္ဂလိပ်တက်ကလေးလှလှပပရှင်မှုအဲငါတို့လင်းနဲ့မရပြောဘဝနေရဖို့ရမှာဖို့အသက်ရှိဖို့ဒါဒီအရေးကြီးတဲ့ဖြစ်နေကြတာဟုတ်ပါဘူးဘုလောကသဘောနဲ့တော့အရေးမကြီးဘူးလို့မကန့်ကွက်ပါဘူးသို့ဓမ္မတဲ့ဘောကတော့အပယ်လွတ်ဖို့အရေးကြီးတယ်ဗျဓမ္မသဘောနဲ့ပြောရင်တော့အပယ်ကလည်းဒိဋ္ဌိပြုံးမှလွတ်မှာဒိဋ္ဌိပြုံးမှအဲ့တော့ဒိဋ္ဌိကျုပ်မှလွတ်မယ်ဆိုတော့ကိုယ်ကလည်းဘယ်အချိန်ဘယ်နေခါဘယ်နေရာမှာဘာဖြစ်အောင်မဲ့မသိသေးဘူးအခုခင်ဗျားတို့ကံကောင်းတုံးလေးဘူးအကုန်လုံးခြေရောလက်ရောမျက်စိမျက်နှာအင်္ဂါကြီးငယ်ကောင်းလို့တန်တမာမာနဲ့သွားနေလာနေစားနေတော့နိုင်တုံးလေးအချိန်ကောင်းအခါကောင်းမိနေတာဒီကံကူကြီးတခုခုချွေရင်သွားကမှလွတ်ကျင်နေပါလေပြောလို့ရတော့ဘူးမချွေရင်ပါဘူးလို့တာဝန်ယူလို့လေအဲ့ဒါကြောင့်ဩသူ့သုံးပါးလေးတွေအကြောင်းအကျိုးသိမြင်နေတို့ဖြင့်ကိုယ်ကြဲတဲ့ဒိဋ္ဌိဖြုတ်တဲ့အလုပ်ကိုဖြင့်လုပ်ကိုလုပ်မှာဆိုပြီးတော့အရေးကြီးတဲ့အလုပ်ထဲဒိဋ္ဌိဖြုတ်တာထည့်လိုက်မှန်ပါဗျာမလုပ်မဖြစ်တဲ့အလုပ်လည်းဒိဋ္ဌိဖြုတ်တဲ့အလုပ်ကိုထည့်လိုက်မှန်ပါဗျာမြန်မြန်လုပ်ရမယ်လို့ဒိဋ္ဌိဖြုတ်တဲ့အလုပ်ကိုထည့်ထားလိုက်တန်တော်ဆိုရှင်းညာရောဗောအဲ့ဒါတော့ခင်ဗျားတို့ကိုမြင်အောင်ပြောလို့မှမလုပ်ချင်လေအဲ့တော့အပေလေးပါပြန်မှုတော့ပြင်ရတော့မှန်ပါဗျာရှင်းပြီနော်ရှင်းပါဗျာဒါဒီလိုဆိုတော့ခင်ဗျားတို့ကအရှင်ဘုရားအရှင်ဘုရားရှင်းလို့လင်းပါပြီဒီဘက်တော့မြတ်ဒိဋ္ဌိဖြုတ်ပါတော့မယ်ခင်ဗျာဒိဋ္ဌိဆိုတာဘာလို့ဘုရားမိစရာအကြောင်းရှိတာလဲနော်မှန်ပါဗျာဒိဋ္ဌိဆိုတာကနံပါတ်1သက္ကာယဒိဋ္ဌိပါမှန်ပါဗျာနံပါတ်1ကသက္ကာယဒိဋ္ဌိပါဗျာဒီသက္ကာယဒိဋ္ဌိဆိုတာကငါပဲသူပဲယောက်ျားပဲမိန်းမပဲပုဂ္ဂိုလ်ပဲတတ္တဝါပဲအသက်ပဲလိပ်ပြာပဲငါကူပဲငါဥစ္စာပဲလို့ငါဆွေးနဲ့စိတ်ထဲကထင်းနေရင်ဒါသက်္ကာဒိဋ္ဌိလို့မှတ်ကြ။ဟုတ်ပါဘူး။
ငါဆွေးနဲ့စီတွေကချင်းရင်ဆက်ဆံရပါဗျာ။ကဲနောက်တစ်ခုကသတ္တရဒိဋ္ဌိနောက်တစ်ခုကသတ္တရဒိဋ္ဌိပါဗျာ။အဲသတ္တရဒိဋ္ဌိဆိုတာကခိုင်နာပဲမြဲတာပဲမပြည့်နိုင်ဘူးမစည်းနိုင်ဘူးအသက်တော့ထွက်ပြီးဘဝတော့ကူးပြီးဘဝတော့ပြောင်းပြီးမသိမိမွေးဖို့မှဂရုကထဲဥမှလိပ်ပြာလေးတရားနာကိုဥမှအင်းစင်းလေးလူဥမှရေဦးလေးခွဲဥမှနဲ့လုံနေတာသတ္တရဒိဋ္ဌိလို့မှတ်ကြ။ပါပါဗျာအင်းစင်းလေးမလုပ်ဘူးလားလုပ်ပါဗျာရိုးလေးကိုမခွဲဘူးလားလုပ်ပါဗျာဂရုကာကိုမထည့်ဘူးလားလုပ်ပါဗျာမိဖုရားကိုတရားနာမခွဲဘူးလားလုပ်ပါဗျာအဲအဲ့ဒါအကုန်လုံးသတ္တရာဒိဋ္ဌိပဲပါပါဗျာအဲ့ဒါဗာဒိဋ္ဌိသတ္တရာဒိဋ္ဌိပါဗျာမသတ္တရာဒိဋ္ဌိဆိုမပြည့်ဘူးလို့ထင်တာကိုပါပါဗျာအသက်ကလေးကဒီတိုင်းထွက်သွားလို့ပြန်ပြီးတော့တရားနာဖို့ခွဲအောင်မှာဟောတရားလေးနာပြီးတော့အမြဟေးအမြမြောက်ဝေဦးမှာဟောမလားဘူးလားဗျာတော်ပါပါဗျာဒါပြန်အဲ့ဒီအသေးလေးကဒီတိုင်းလဲလို့အိမ်နဲ့တရောင်းတော်နေလို့ရဲ့ဟောငါတို့အတုအတုကချတော့အပြန်ကျတော့ပြန်ခေါ်ရည်တာကိုမခေါ်ခဲ့ဘူးလားခေါ်ခဲ့ပါဗျာဘာနဲ့ခေါ်ခဲ့လဲတရားလေးကတော့ဗျာအိမ်ကျတော့ဘယ်နှထားတော့တရားလေးပါဗျာအိမ်ကျတော့အိမ်တောင်းနဲ့ကပ်နေတာတဲ့အိမ်ကျတော့အိမ်တောင်းနဲ့မှာဟုတ်တချို့ပြောကြတယ်အိမ်တော်လေးကကောင်းလေးထွက်လာငါတော့တိုးသွားပေါ့ဟောဒီလူတော်ပြောကြတာတဲ့ကျောက်ခင်ရတော်မှာခိုင်ခဲ့မှာသတ္တရာဒိဋ္ဌိကဖြစ်နေတာဟုတ်ဒီတိုင်းထွက်သွားတယ်ထင်လို့ဒီတိုင်းထွက်သွားလားမဟုတ်ဘူးဒီရင်ဒီမှာခင်ဗျားတို့ကျွတ်တူဒီပြညာမကြည့်ပါနဲ့တိုးတဲ့တောင်တွေရောက်သွားတော့ကျွတ်တူပါဇက်ကအတန်တခုအောကြည့်ပါပါဇက်ကဟေးလို့អော်လိုက်တော့ဒီဘက်ကပါဇက်ပြီလို့အတန်လေးပြောက်သွားရောတို့ဘက်ကအတန်ကမလာဘူးလားမလာပါဘူးဗျာ။ဒါပေတို့ဘက်ကလာတဲ့အတန်ကကိုယ်တန်တော့မဟုတ်ဘူး။ကိုယ်တန်တော့မဟုတ်ပါဘူးဗျာ။မဟုတ်ပဲကိုယ်တန်နဲ့กินရလား။กินဘူး။ရှင်းညာပြီနော်။မှန်ပါဗျာ။ကိုယ်တန်နဲ့မဟုတ်ဘူးလို့သိရင်သတ္တရာပြုတ်သွားတယ်။မกินဘူးလို့သိရင်ဥစ္စေတာပြုတ်သွားတယ်။အတန်ပဲယုတ်တရားပဲလို့သိရင်တက္ကရာပြုတ်သွားတယ်။ဒါဒိဋ္ဌိဖြုတ်ဖို့အရေးကအမကြီးဘူးလားကြီးသလား။မှန်ပါဗျာ။ဒါပြင်တက္ကဒိဋ္ဌိကစပြုတ်မနော်ငါပဲသူပဲယောက်ျားပဲမိန်းမပဲထင်တာဗာဒိဋ္ဌိတော့ခိုင်းတာပဲမြေးတာပဲမပြည့်နိုင်ဘူးမရှိနိုင်ဘူးအသက်ထွက်ပြီးဘဝကူးပြီးဘဝပြောင်းပြီးမတိမိမွေးမဲ့ဂရုကထင်မဲ့လိပ်ပြာလေးတရားနာကောမဲ့အင်းစင်းလေးလုံမဲ့ရည်ဦးလေးခွဲမဲ့နဲ့လုတာကပါတော့ဒါပဲကဲပြည့်ပြီးရင်ပြားမဲ့ဖြစ်ဘူးသေးပြီးရင်ဘာမှဖြစ်ယူလိုက်တော့ဥစီရာရင်အဲနောက်တစ်ခုကဝိသိကိစ္စနောက်တစ်ခုကဝိသိကိစ္စပါပါဘုရားဝိသိကိစ္စဆိုတော့ကုလုတဲ့အကြောင်းမသိတာဗောပါပါဘုရားဝိသိကိစ္စဆိုတာကုလုတဲ့အကြောင်းပါပါဘုရားဒါပြန်ခင်ရတို့လက်ထက်မှာဇာကရီးကြီးဥအောင်နေဝင်တို့ကုဓမ္မရဏလှုပ်ထွက်တဲ့အရောက်ကြတယ်နော်အဲ့ဒါလေးတွေကဒိဋ္ဌိပြုတ်ပုံကိုမှတ်မိအောင်လို့ပြောထားတာပါပါဘုရားအဲ့တော့ဒိဋ္ဌိပြုတ်ကိုမှတ်မိလို့သိရင်ငါမှာဒိဋ္ဌိပြုတ်ကြလားမပြုတ်သေးဘူးလားဒါနဲ့တန်းကြည့်ပေါ့မှန်ပါဗျာဒါနဲ့တန်းကြည့်လို့မှဒီအတိုင်းမဖြစ်သေးဘူးဆိုမပြုတ်သေးလို့ပေါ့မှန်ပါဗျာအဲစာဝတ္ထုတွေ့တဲ့အတိုင်းဖြစ်ပြီးဆိုပြုတ်လို့ပေါ့မှန်ပါဗျာဒါကအတိပြုတ်ခေါ်တာမှန်ပါဗျာဘာနဲ့ခေါ်တယ်အတိပြုတ်မှန်ပါဗျာဒိဋ္ဌိကလည်းအစဉ်30နဲ့ဖြုတ်ရမှာနော်မှန်ပါဗျာပထမအစဉ်အတိပြုတ်ဒုတိယအစဉ်အပွားပြုတ်တတိယအစဉ်အပေပြုတ်ဟောအတိပြုတ်အပွားပြုတ်အပေပြုတ်ပေါ့အတိပြုညာတပရိညာပရိယတိသာသနာအပွားပြုတိဒနာပရိညာပฏิပတ်တိသာသနာအပေပြုဘာနာပရိညာပฏิဝေဒသာသနာသာသနာပင်ရတို့သုံးရအဲ့ဒီသာသနာသုံးရမှာတာဝန်နဲ့ပြုတော့အတိပြုကဆရာသမားတာဝန်အတိပြုကဆရာသမားရဲ့တာဝန်ပါဘုရားဒီခေါ်တဲ့ပြောတဲ့ပုဂ္ဂိုလ်တွေကမပြုတ်ပြောင်းဖြုတ်ပြရမှာပေါ့ဒါကအတိပြုနော်ကဲအပွားပြုကြတဲ့ကိုယ်တိုင်ကိုကြလို့ရမှာမဟုတ်ကုတာဝန်ကိုယ်ရင်ကိုကြလို့ရမှာမို့ကုတ္တဝံအပေပြုကဓမ္မရဲ့ဆောင်လို့အောင်မြင်နာမှုဓမ္မတာဝံပေါ့ဒါပြင်အလုံးပေါင်းလက်တော့ဆရာတာဝံတကတာဝံဓမ္မတာဝံရှင်းပြီနော်အတိပြုကဆရာသမားရဲ့တာဝံအပွားပြုကဒကာရကမရဲ့တာဝံအပေပြုကဓမ္မရဲ့တာဝံဒီကကုတ္တဝံတုတ္တဝံကြီးမအလုံးအောင်တော့ဘို့အခင်ရတို့ကတာဝန်လည်းမှတ်တာကျုပ်တို့ကလည်းကျုပ်တို့တာဝန်ကြည်အောင်ကျူးစားသွားမှာပေါ့မှန်ပါပါဘုရားကိုတာဝန်မကြည်မှာဆိုလို့ကလေးစာမိုးရဲ့ကြောင်းကြီးလို့
အချိန်မူစင်းတယ်လို့ယူတို့မနေ့တောင်ပြောပြနေတာနော်မှန်ပါဗျာရှင်းညာပြီနော်မှန်ပါဗျာအကုကုတနာတဲ့ပုဂ္ဂိုလ်မှရင်ရောင်းတောင်းတော့လို့မနေနဲ့တော့မှန်ပါဗျာဒီနေ့မှာရှင်းဆရာကြောက်ဆရာနေရာမဟုတ်ဘူးမှန်ပါဗျာမပြုတ်ပြုတ်အောင်ဖြုတ်ပြီးဖြုတ်ရမယ်နေရာမှန်ပါဗျာပြီးတော့မြန်မြန်လုပ်ရမယ်နေရာမှန်ပါဗျာရှင်းညာပြီနော်ဒီအခါကောင်းအခွင့်ကောင်းကြီးကြုံတော့တာလုပ်နေတာနော်မှန်ပါဗျာဒီချင်းဒီခါလေးလွဲသွားပြီဆိုလို့လို့ရပါမလားမရပါဘူးဗျာကျွတ်တော့လည်းတရားပွဲပြီးအခုပြန်သွားမှာပေါ်ညောင်းကရန်မန္တလေးပြန်လာမှာအဲဒီချင်းဖြုတ်ချင်မှလည်းပြောလို့မရပါဘူးဗျာတခုခုခင်ရတော့ကိစ္စတခုပေါ်နေပေါ်ဖြုတ်ချင်မှလည်းပြောလို့မရဘူးဗျာဒါပြန်ဘာကိစ္စမှမပေါ်ခင်ခန္ဓာကိုယ်ကောင်းလို့ဆရာသမားကလည်းစုံလုံးကြုံတော့ကိုယ့်ကိုယ်ကိုကျူးစားလိုက်မှာပေါ့အလုပ်ပြီးပါတဲ့ပုဂ္ဂိုလ်ဒီတဲ့ပါသလားမပါပါဘူးပြီးတော့မအားလို့ဖရာတို့ခင်ဗျားတို့ကပြောတာအဲ့ရှိစရာကောင်းတယ်ဗျာမှန်ပါပါဘုရားကိုယ်ခန္ဓာကြီးကိုယ့်ကိုမအားအောင်လုပ်နေတဲ့လူကမအားလို့ပြောတော့ရှက်စရာပေါ့မှန်ပါပါဘုရားအဲ့ဒါလုပ်နေတာကဘာလုပ်လဲမအားအောင်လုပ်နေတာလုပ်နေဆုံးဗျာလုပ်နေလုပ်ဒီပဲလုပ်နေတယ်ဩော်ဒီလုပ်ပြီးဟိုလိုဟိုပြီးဟိုလိုဟိုပြီးဟိုနဲ့ဈေးဈေးတလူလုပ်နေတာပဲအာမတော်ခရကြောက်တယ်နော်အလူအာမတော်ကြောက်တဲ့လူဒီအဲ့တော့မအောင်လို့တဲ့လူကမအားလို့မလာနိုင်ပါဘူးဖေဟာဆိုအဲ့ဒါယူလို့ပြောတာဘယ်နဲ့ယူတာလဲမေသူမအောင်လို့တဲ့လူမျိုးပြောတာရှင်းညာပြီနော်ဒါအလူမားလို့ဒိဋ္ဌိပြုတ်တဲ့နေရာမလာနိုင်ဘူးဆိုရင်တော့ခင်ဗျားတို့ကအမဲဘူးနဲ့အဝုစုတ်ကောတဲ့လူမှာအယူလို့ထင်တာရတော့အဝိဇ္ဇုံမကောက်ပဲနဲ့ယူနေအယူတွေမှန်ပါဗျာ။ဟောဒီမှာတို့အိမ်ကြီးတဲ့ရှုပ်တာမရှိဘူး။မှန်ပါဗျာ။ဟမ်မှန်ပါဗျာ။အဲ့ဒီအပိုက်ပုံတွေပြောနေတာယူလို့ပေါ့ဗျာ။မှန်ပါဗျာ။ကိုကိုကိုယူမှသိအောင်လို့ပြောနေရတာ။မှန်ပါဗျာ။ဟောအိမ်ကအမိုက်ပုံတွေရှုပ်တာအိမ်မဲ။မှန်ပါဗျာ။အမိုက်ပုံကမှမီးရှို့ပြလိုက်ရှင်းသေးတယ်။မှန်ပါဗျာ။ရတော့အိမ်မီးရှို့လို့ရပါမလား။ပြန်ရှိတယ်လို့မရတာလေအိမ်ပဲရှင်းပြီနော်ရှင်းပါပြီအဲ့လိုရှင်းမလို့မရတဲ့ပြဿနာတွေကိုအကြောင်းပြုတော့ဒိဋ္ဌိမပြုတ်ရှင်းတော့မလာခဲ့နဲ့တဲ့ဥဒ္ဒရသွားတော့ရှင်းပါပြီရှင်းရပြီနော်ရှင်းပါပြီငါတို့အိမ်မှာရှိတဲ့ပြဿနာရှင်းလို့မရတဲ့ပြဿနာတွေနော်ရှင်းပါပြီအဲ့လိုရှင်းလို့မရတဲ့ပြဿနာတဲ့ဥဒ္ဒရသွားမလာခဲ့နဲ့တော့ရှင်းပါပြီရှင်းရပြီနော်ရှင်းပါပြီအပြစ်တင်တာလားမြောင်ပြောတာလားဒီဒါဖြင့်မြင်ညပါတော့ခင်ဗျားတို့အတွက်ခင်ဗျားတို့တခါတည်းလူလေတွေဆိုပြီးတော့မြို့ပေါ်မှာပန်ကာကြနေတာပဲလေလိုက်တာကဒိဋ္ဌိပြုတ်တဲ့နေရာမှာပါတော့အဲ့ဒါလူအဲလူလေမဟုတ်လူအဗျာရှင်းရနော်ဒါဖြင့်နံပါတ်နံပါတ်2ကနံပါတ်3ကနံပါတ်4ကငါပဲသူပဲယောက်ျားပဲမိန်းမပဲထင်တာကခိုင်နေပြဲတယ်မပြည့်ဘူးထင်တာကမဖြစ်တော့ဘူးထင်တာကအကြောင်းကိုမသိတာကအတိနယ်ဖြုတ်အပွားနယ်ဖြုတ်အပင်နယ်ဖြုတ်အတိဖြုတ်သည်ဆရာသမားတာဝန်အပွားဖြုတ်သည်တရားတော်မှတာဝန်အပင်ဖြုတ်သည်ဓမ္မရဲ့တာဝန်ကကုတာဝန်ကိုမှတ်ပြီးကြိုးစားကြယူတူမဟုတ်လားတာဝန်ကြည့်အောင်ခင်ဗျားတို့ကြိုတူခဲ့ဒိဋ္ဌိဖြစ်ကြောင်းမပြောခဲ့ပါပဲဆရာတော်ကြီးကဒိဋ္ဌိပြုတ်ဖို့ဆုံးမလို့ဒိဋ္ဌိပြောင်းပြောရမှာဟုတ်ပါဘူးဒိဋ္ဌိဖြစ်ကြောင်းမှမသိရင်လေဒိဋ္ဌိပြုတ်ဖို့မလွယ်ဘူးတဲ့ဒါဒိဋ္ဌိဖြစ်ကြောင်းလိုက်ဆိုခန္ဓာခန္ဓာဝိဇ္ဇာဝိဇ္ဇာသတ္တောသတ္တောဉာဏ်ဉာဏ်တက်ကောတက်ကောအာယောနိသောအာယောနိသောဒုံမိတ်တော်ဒုံမိတ်တော်ပရတ္တုကိုသောပရတ္တုကိုသောဟောဒါပြန်ခန္ဓာဖြစ်ကြောင်းမှခန္ဓာကစတယ်ကန္နာဖြစ်ကြောင်းရှိချက်မှာဒိဋ္ဌိဖြစ်ကြောင်းရှိချက်မှာဘုသူကစားတယ်ဒါပြန်ခန္ဓာကိုအမှန်မြင်အောင်လုပ်မှခင်ဗျာဒိဋ္ဌိပြုတ်ပါဘုရားဗုဒ္ဓဘောဒီကန္နာတဲ့ငါရှိတယ်ထင်တာကိုဒီကန္နာတဲ့ယောက်ျားမိန်းမရှိတယ်ထင်တာကိုဒီကန္နာသာသမီရှိတယ်ထင်နေတာကိုဒါပြန်ရှိတယ်ထင်တာကိုမရှိမှန်းသိအောင်ကိုယ့်လက်နဲ့ကိုယ်စမ်းကြည့်လေသိတာပေါ့ဒါဆရာတို့ဘုရားကြီးဆုံးမှာတော့ကြံပြွက်နေတာနော်ကဲကိုယ်လည်းနဲ့ကိုယ်ခန္ဓာစားလိုက်တော့ကဲအယူလေးစမ်းတော့
မမလေးမတွေ့ဘူးလားတွေ့ပါဗျာအသာလေးစားတော့တွေ့ပါဗျာကဲမယောက်ျားမင်းကတွေ့သေးလားတွေ့ပါဗျာမရနေပြောတော့ပထဝီဓာတ်သွားတွေ့ပြီတွေ့ပါဗျာရှင်ပြလေးပြအေးတာမတွေ့ဘူးလားတော့တွေ့ပါဗျာဘက်ကလေးရင်လေးနှွေးနေတာမတွေ့ဘူးလားတော့တွေ့ပါဗျာဒါအေးတာနဲ့နှွေးတာတွေ့တာဗောတွေ့ပါဗျာအေးတာနှွေးတာဘာတတ်တို့ဒီဆိုတာဗောခန္ဓာကလေးဘယ်အချင်းများငြိမ့်သလိုလို့ဘက်ကလေးရပိန်လိုက်ဖုံးလိုက်မျက်လုံးလေးရဖွင့်လိုက်ပြုတ်လိုက်အသက်ကလေးရှူလိုက်ရတဲ့အမြဲတမ်းဆုပ်ရမနေဘူးလားတူရတာငါလားသူလားဝါရော့တာလားတော့ဝါရော့ပါဘူးလက်တည်းချည်တဲ့ခေါင်းတွေကိုမပွားဘူးလားတော့ပါဘူးလက်တည်းချည်တဲ့ဖြစ်အောင်လုပ်တဲ့တခြားလားအဘိုးတာလားပါဘူးပါဘူးမျက်လုံးပေါ်နှခေါင်းပေါ်ပါးစပ်ပေါ်ကိုမပွားဘူးလားတော့ပါဘူးပါဘူးအဲ့ဒါတခြားလားအာကာသတာလားပါဘူးပါဘူးတွားရမယ်လာရမယ်ရောင်းရမယ်ကိုမသိဘူးလားသိတာစီတခြားလားဝိညာဏတ္တလားသိတာပါဗျာဒါမှခန္ဓာရဲရှိတာတချို့ဘွားဘောခန္ဓာရဲရှိတာတချို့ဘွားရေစံပထဝီဓာတ်ဒီသောဓာတ်ဝါယောဓာတ်အာဘောဓာတ်အာကာသဓာတ်ဝိညာဏဓာတ်ဟောဘယ်နှပါတော့6ပါးသူ6ပါးတာရှိတာတခါမှသိတာမဟုတ်ဘူးနေတော့လေ6ပါးနဲ့နေတာလေတော့လေသီတော့လေဒီ6ပါးဒီ6ပါးသေးသွားတာပဲအဲ့ဒါငါသေးတယ်သူသေးတယ်ချင်းနေတာကိုဒါပြင်ကိုရှိတဲ့တရားကိုမသိတဲ့ကလည်းပဲလူအပဲတော့မှတ်ပြီးတော့ကိုရှိတာရှိတဲ့တရားကိုမသိရင်ခုတော့သိပါလားသိပါဗျာဒါလေတရားဝဲလာလို့သိတာအိမ်မှာမသိဘူးနော်အင်းကြတော့ပြန်ရောက်ရောက်ချင်းဓာတ်6ပါးရေးကြည့်စမ်းပါဗျာတောက်တဲ့လင်းလို့ဖြစ်နေမယ်ထင်တယ်။မဟာရာပြောတာကလှုပ်ရှားတာကလက်ပဲချီပဲကောင်းမဲ့လှုပ်တာကအာမေလုံးမောနှကောင်းဘောကအာသွားမဲ့လာမဲ့သိတာကအဲ့ဘယ်မှာရှိတာတို့အဲကုရှိတယ်ဒီနေ့ဘယ်နှခါသိတို့အဲကလူကြီးကကြာမှကြောက်ရင်သိကြနိဗ္ဗာန်ရောက်ချင်ရင်သိကြပါဘုရားရှင်းကြပြီနော်ရှင်းပါဘုရားအဲ့ဒါမသိနဲ့အပေလေးပါကြာမှာကြောက်လေကြောက်ကြောက်ပဲရှိတယ်ကြာမှာပဲဘုရားအဲ့ဒါမသိရင်နိဗ္ဗာန်ရောက်ချင်တာပဲရှိမှမရောက်ပါဘူးဘုရားဒါအပေလေးပါရောက်ကြရအကျင့်ကျုပ်တို့ကလွတ်ကြရအောင်နိဗ္ဗာန်ရောက်ကြရအောင်ဓာတ်ချုပ်ပါသိကြစို့ဘုရားဓာတ်ချုပ်ပါသိကြပါဘုရားကဲသိလေဓာတ်ချုပ်ပါကလေးဗျာဒီနေ့ကထွက်သွားတပည့်တော်မိသွားဖို့ဟောဓမ္မနဲ့ထွက်သွားရင်မိပါဘူးဗျာမိပါပဲလားမိပါဘူးဗျာမိတယ်လို့ပါဘူးလားပါပါဘူးဗျာအဖွားကြီးမိပါပါဟိုမှာညာဟိုမှာရှင်းကြပြီနော်ဟိုနေ့တိုင်းတော့ဒီဖွားကြီးလာတာဗျာဒီအချင်းနေပါတယ်အခုခဲတော့အချင်းနေလူဆုံးပါရလားပါပါဘူးဗျာဘယ်နဲ့တော့တေဦးမကြောက်ဘူးလားပါပါဘူးဗျာအကြောက်ရင်အချင်းနေလာမှာဘောဗျာပဲဘုန်းကြီးပဲပခုတ်ကူကြီးကလာပြီးတော့လေခင်ဗျားတို့ဟောနေရသေးတာတပုတ်ပေါ့ပြီနော်ဟုတ်ပါဘူးဗျာဒါကုကုသနာကြီးကျူးစားကြမှာပေါ့ဟုတ်ပါဘူးဗျာငယ်တယ်ကြီးတယ်လို့မယွင်းနဲ့နော်ဟုတ်ပါဘူးဗျာအမီဖိလက်တိုက်တွန်းပြီနော်ဟုတ်ပါဘူးဗျာဒီနေ့မရလဲဇုခိုင်းနော်ဟုတ်ပါဘူးဗျာဒါတွေသွင်းရဲဇုခိုင်းရမှာဟုတ်ပါဘူးဗျာဘသူမှုစုသိမဲ့လူတွေကိုဟုတ်ပါဘူးဗျာအဲဒိဋ္ဌိပြုမှသိရင်နိဗ္ဗာန်သွားမယ်ဒိဋ္ဌိမျိုးပဲသိရင်အပေသွားမယ်။မှန်ပါဗျာ။အကြိုက်တဲ့လားကိုယ့်အကူရွေးချယ်။မှန်ပါဗျာ။အပေမသွားချင်လား။မှန်ပါဗျာ။မသွားရင်ဒိဋ္ဌိပြုတ်မှသိ။မှန်ပါဗျာ။ရှင်းကြပြီနော်။မှန်ပါဗျာ။ဒိဋ္ဌိမျိုးပဲသိရင်တော့အပေသွားမယ်။မှန်ပါဗျာ။သဘောပေါက်ပြီနော်။မှန်ပါဗျာ။ကဲတော့အဲ့တော့ခင်ဗျားတို့ဒိဋ္ဌိပြုတ်ဖို့အတွက်ဓာတ်၆ပါးပဲကပေါင်းလိုက်တော့နာယုပေးရတာပါပဲ။မှန်ပါဗျာ။ဒါကြောင့်ခင်ဗျားတို့ကံပေါ်ညာရှင်းမှလို့မခိုင်းဘူးလား။ကိုမြင်လဲငါမဟုတ်ဘူးနာယုသိရရပါဘာကိုကိုမရကိုမမြင်လဲမိမမဟုတ်မြင်ရမဟုတ်ဘူးနာယုဒါသိရမှာကိုလင်ကိုယောက်ျားဆိုရင်ငါလင်ငါယောက်ျားမဟုတ်ဘူးနာယုသိရမှာဒါကုသကုသမီးတွေကုမီးတွေမြင်လဲငါတန်ငါသမီးငါမီးတွေနာယုတည်းလို့သိရမှာကိုရှိတဲ့ပြည်စီတဲ့ငါတွေမို့ဒုက္ခတွေလို့သိရမှာသူတို့ပါဇက်ကပြောအောင်မလားဝင်းလေးကသိရမှာလားဒါပြင်သိရမှာလို့ပြောတဲ့တန်သိသွားရင်တဏှိတိချချမ်းသာမယ်မှန်ပါဗျာတဏှိတိချချမ်းသာပါ
သက်သာမေအဲ့ဒါခင်ဗျားတို့ကနာယုတ်လို့မသိဘဲနဲ့ငါလို့သိနေရင်ငါမိမငါလင်ငါမယားလို့သိနေရင်တနည်းတရားမျက်ရည်တွေကြားပြီးတော့ဦးမင်းစုတဲ့အမြန်လာလိမ့်မယ်ရှင်းကြပြီနော်ရှင်းပါပါခင်ဗျားမျက်ရည်ကြားကြလားရှင်းပါပါခင်ဗျားမျက်မျက်ဦးကြလားဦးကြပါပါခင်ဗျားမျက်မျက်မဦးကြည့်နာယုတ်ကိုသိအောင်လို့မျက်ရည်မကြရင်နာယုတ်ကိုသိအောင်လို့သူကျုပ်တို့အသက်ရှိ90တဲ့ရောက်ပေါ့ဟုတ်ကလားလို့အဖြေပေါ်ပါပြီ။အော်မဒီနှံရုပ်သိလို့ဒီရုပ်ခန်းနေတာနော်။မှန်ပါဗျာ။ဒီနှံရုပ်တို့ဒီရုပ်ကခန်းနေတာ။အဲ့ငါလူများသိနေတော့ဗျာခဏချင်းကြာသွားမယ်။ရှင်းရပြီနော်။မှန်ပါဗျာ။ဟောလင်းပဲမယားပဲသားပဲသမီးပဲအမီးပဲအဖေပဲလို့သိရင်ဟောဒီရုပ်ခဏချင်းကြာသွားမယ်။ရှင်းရပြီနော်။ကိုယ်စင်းရတာကဒီခန္ဓာကြောင့်စင်းရတာမဟုတ်ဘူးခင်ဗျားတို့သားထင်လို့စင်းရတာမှန်ပါဗျာသမီးထင်လို့စင်းရတာမှန်ပါဗျာဒါကျို့တို့ခဏခဏပြောပါဗျာကျို့ကိုယ်တိုင်လက်တွေ့ပြောနေတာပါကျို့မန်လေးတောင်လေးမှာနေတုန်းကထောင်းသာတောင်းဝဲသာလားတွေ့တော့ကျို့ကကိုယ်လွတ်လည်မထင်လို့သွားတာဘူးဗျာခုကျို့သားနှစ်ယောက်ကတန်တကာကြီးတွေကိုင်လို့တွေ့တော့ဗျာဒီတော့အော်ငါသားဒီဘူးလို့စိတ်ထဲကထင်လိုက်တော့မြည်ကြီးကြလာတာပဲနှုတ်ကထားလို့မြည်ကြီးမပါဘူးသားဒီလိုထင်လက်တော့မြည်ကြီးကနှုတ်ကတော့မြည်ကြီးပါလားမှန်ပါဗျာဒါဒီမြည်ကြီးဘာကြောင့်ကြားတယ်သားထင်လိုက်လို့ဘိုးကုဆရာတော်ကြီးစိတ်ထဲမှာပိုးလာတယ်ဗျမြင့်တော်တော်ညံ့လိုက်တဲ့လူရဲ့တဲ့ဘေကသားဟုတ်မှာတော့ဟာအဲ့ဒါငင်းဒုက္ခသစ္စာဟဲ့ခန္ဓာငါးပါးအကြောင်းအကျိုးမြင်းမြတ်ဆင်းညင်မြင်းမြတ်နှလုံးသွင်းဘိုးကုဆရာတော်ကြီးကဒီတော့မှအင်းငါမိသွားတယ်ဆိုပြီးဆရာတော်ကြီးပြောတဲ့အတိုင်းဟာအဲ့ဒါသားတွေမဟုတ်ဘူးဟာနာယုတ်တွေပဲဒုက္ခသစ္စာတွေပဲလို့စိတ်ထဲကပြောင်းလိုက်တော့မှမျက်ရည်အကျရတာဗျာမှန်ပါဗျာမျက်ရည်ကျရတာဗျာအမျက်ရည်မရောက်သူချမ်းသာတာဗောမှန်ပါဗျာမျက်ရည်ကစင်းရတာဗောမှန်ပါဗျာဒါချမ်းသာခြင်းခဲ့တော့နာယုတ်တွေအောင်လို့စင်းရခြင်းသားပဲသမီးပဲကြည်ဆွေးဆွေးနဲ့သိတာနေရှင်းကြပြီနော်အခုကသားအမြင်ကြည့်တို့ကသားလူတာထင်တာနာယုတ်လူသိတာမဟုတ်ဘူးသမီးမြင်သမီးလူတာသိတာနာယုတ်လူသိတာမဟုတ်ဘူးအခုတော့ခင်နှစ်ခုလို့ရမှာနော်ဟောပါဇက်ကသမီးလူခေါ်လိုက်ဒုသောဝင်းတဲ့ကနာယုတ်လူသိလိုက်ဟောရှင်းကြပြီနော်ပါဇက်ကဟောကုလင်လူပြောလိုက်ဝင်းတဲ့ကနာယုတ်လူသိလိုက်ဟောပါဇက်ကကိုမရလူပြောလိုက်ဝင်းတဲ့ကနာယုတ်လူသိလိုက်ရှင်းကြပြီနော်အဲ့ဒီလို့လုံးဝချမ်းသာမှာနော်အဲ့ဒီလို့လုံးဝမလို့ရင်တော့မျက်ရည်မကျခြင်းပဲနဲ့လေတဲကူမရောက်ခြင်းပဲနဲ့လေဂိုင်းဒီတော့ခင်ဗျားတို့ကိုယ်ချမ်းသာမဲ့အလို့မှမလို့ရင်လေကိုယ်မိုက်တဲ့လူတို့ပြောပြစီတော့ပြဒီလူကပင်ပင်ပန်းပန်းနဲ့ပိုက်ဆံကူရင်ကြီးကုန်းပြီးတော့လုံးရမယ်အလို့ဆိုလေကျွတ်တူဘက်ကပြောကျွတ်တူလူမိုက်ပေါ့ကဲဒီအလုပ်လို့လူပြင်းမန်းသလားမပြင်းပါဘူးခင်ဗျာငွေဒီပါဒီကကုန်းသလားတော့ကုန်းပါဘူးခင်ဗျာဒါပြင်းငွေမကုန်ကြီးမကြမပင်မပန်းချမ်းချမ်းသာသာနဲ့လုတ်ပြီးတော့အဖို့တန်ဆုံးယရနာကုစီရောက်လာတာမပြင်းပါဘူးခင်ဗျာကုတန်ဆုံးယရနာကုစီရောက်လာတာဒိဋ္ဌိပြုတ်သွားတာကောရာမပြင်းပါဘူးခင်ဗျာဒိဋ္ဌိပြုတ်တဲ့ယရနာရတာနဲ့အတူတူပဲနော်မပြင်းပါဘူးခင်ဗျာငါတို့ဘလို့ပဲစိန်နေကြောက်ဒီရွှေဒီမြတွေအောင်းနေနေဒိဋ္ဌိပြုတ်မှချမ်းသာမှာဒိဋ္ဌိနဲ့ခင်ဗျားတို့ရရတဲ့ယရဏကဒုက္ခပြိမာဒိဋ္ဌိမပြုတ်ရင်ခင်ဗျားတို့ရတဲ့ယရဏကဒုက္ခပြိမာအဲဒိဋ္ဌိပြုတ်ရင်တော့ခင်ဗျားတို့ယရဏသချမ်းသာလို့မှာပါရှင်းကြပြီနော်ကြံကြည့်လိုက်တော့ခင်ဗျားတို့ဟောဓာတ်ချုပ်ပါပဲနာယုပိသသက်ကဒိဋ္ဌိပြုတ်ဘူးလားဗျာကဲတော့ပရိစ္ဆသမုကကြည့်လိုက်ရောဟောနံပါတ်1အကွယ်အတိတ်ကလုခဲ့တဲ့အကြောင်းနံပါတ်1ကိုဒီအသိကလုတ်ခဲ့တယ်အကြောင်းပါဘုရားဥစ္စာနဲ့သင်္ခါရမနေ့ကရှင်းပြီးသားနော်နံပါတ်2ကိုဒီပြစ္ဆုပန်ကုသဏ္ဏရထားတဲ့အကျိုးဒါကြောင့်ပြစ္ဆုပန်အကျိုးနံပါတ်1ကနံပါတ်1ကပြစ္ဆုပန်အကျိုးနံပါတ်3ကပြစ္ဆုပန်ကုပြန်လုံနဲ့ပြစ္ဆုပန်အကြောင်းနံပါတ်4ကအနာဂတ်ရောက်အောင်မှာမို့အနာဂတ်အကျိုးဒါဖြင့်1ကအတိတ်အကြောင်းဤကသိတာပါဗျာဤကပြစ္ဆုတ်ပါပြစ္ဆုတ်ပါဗျာ
သုံးကပြည့်စုံပါမရောပါဗျာလေးကအနာကဆိုပါဗျာ gain ဒါဖြင့်နံပါတ်1အတိအကြောင်းကြောင့်နံပါတ်2ပြည့်စုံပါအကျိုးကရတာနံပါတ်3ပြည့်စုံပါအကြောင်းကြောင့်နံပါတ်4အနာကအကျိုးကရတာဒါဖြင့်အကြောင်းကြောင့်ဖြစ်တာဆိုပါဗျာအဲနံပါတ်2ပြည့်စုံပါအကျိုးစီနံပါတ်1အနာအတိအကြောင်းကြောင့်ဖြစ်တာအကြောင်းကြောင့်ဖြစ်တာအကျိုးအကျိုးဟာအပြန်လာနော်မှန်ပါဗျာအကြောင်းကြောင့်ဖြစ်တာဆိုပါဗျာအကျိုးဟာမှန်ပါဗျာဒီလိုသိသွားတော့ဩကဲခင်ဗျားတို့တို့ပဲကြည့်လေကဲသမီးလေးစားခြင်းနဲ့ဩစားခြင်းနဲ့လည်းမပေါ်ဘူးလားပေါ်ပါဗျာဒါသမီးချက်အောင်ပါစားခြင်းရင်ဩကဲစားခြင်းနဲ့အကြောင်းသမီးချက်မချက်မယ်ဆိုတာကဒါသမင်းလက်ချက်လည်းတို့သမင်းမဖြစ်ဘူးလားဖြစ်ပါရဲ့ဗျာဒါသမင်းချက်တာကအကြောင်းသမင်းဖြစ်တာကဖြစ်ပါရဲ့ဗျာဒါသမင်းဖြစ်တော့သမင်းဖြစ်တာကအကြောင်းသမင်းစားရတာကဖြစ်ပါရဲ့ဗျာဒါသမင်းစားတာကအကြောင်းဘဝလာတာကဖြစ်ပါရဲ့ဗျာဘဝလာတာကအကြောင်းအိမ်လဲခြင်းလာတာကဖြစ်ပါရဲ့အိမ်လဲခြင်းလာတာကအကြောင်းအိမ်လဲတာကဖြစ်ပါရဲ့ဒါအိမ်လဲတာကအကြောင်းအိမ်လဲလို့တယောက်နဲ့တော့တွေ့ကြတာကဖြစ်ပါရဲ့ဒါတယောက်နဲ့တော့တွေ့ကြတာကအကြောင်းအတင်းပြောနေတာကအတင်းပြောနေတာကတေတော့အပေလေးပါကြာသွားတာကပြောပါဗျာဘယ်နဲ့ပေါ်ဗလားပေါ်ပါဗျာကုဇတ်ထုတ်လीပြောပါဗျာအဲတော့သမင်းသားရဟောအိလေးကြီးနဲ့လူကများနေတာကိုပြောပါဗျာမရဘူးလားဗျာပြောပါဗျာဒါကပါဇတ်ဘောက်ကအကြောင်းအပြုတွေပြောတာနားဘောက်ကလာအောင်မှာပြောပါဗျာဟောနားနဲ့အတန်နဲ့တိုက်တာကအကြောင်းအကြတာကအကျိုးပြောပါဗျာဒါကကြားတာကအကြောင်းကြားလို့ပဲသူပဲဟောသိတာကအကျိုးဘယ်သူကသိတာကသိလို့သဘောကျသွားတာကသဘောကျတာကသဘောကျတာကသူ့လူချင်းချစ်လိုက်တာကသဘောကျပါဗျာဒါဖြင့်လည်းအဆုံးပြောချုပ်ပြောမရွေးရတော့ပါဘူးဗျာအကြောင်းကျိုးတွေပေါ့သဘောကျပါဗျာဒါဖြင့်ခင်ဗျားတို့မှာဓဝရ6ပေါက်ရှိနေတော့ဘယ်ဓဝရကထွက်လာလားအကြောင်းကျိုးပဲသဘောကျပါဗျာပရိစ္ဆေ3ခုချက်လည်းတိကအကြောင်း2ကအကျိုး3ကအကြောင်း4ကအကျိုးပဲအကြောင်းကျိုးကြည့်ပဲအပရိစ္ဆသမပုံစံကြီးရလေသာမန်ပါဗျာမရုခန္ဓာကြီးရလေသာမန်ပါဗျာဒါကြောင့်ပရိစ္ဆသမုပ္ပါဒခန္ဓာခန္ဓာပရိစ္ဆသမုပ္ပါဒအတူတူရဲ့နော်သာမန်ပါဗျာဒီဇဝဲကြီးကြီးလေဒီအကြောင်း2အကျိုး3အကြောင်း4အကျိုးဘူးဗျာသာမန်ပါဗျာအပေါ်လိုက်တော့သာမန်ပါဗျာဒီလိုသွားခြင်းနာကအကြောင်းသွားတာကအကျိုးအိခြင်းနာကအကြောင်းအိတာကအကျိုးကဲနောက်ဆုံးပဲမျက်စိနှလုံးပဲအိတ်တာအေးရောအကြောင်းကျိုးကြီးပြုံးလုံးလဲအိတ်လိုက်တာပဲဗျာရှင်းကြပြီနော်ဒါပရိစ္ဆသမုပ္ပါဒ်ဆိုစီမှာခန္ဓာကိုအကြောင်းကျိုးကိုပရိစ္ဆကအကြောင်းသမုပ္ပါဒ်ကအကျိုးခေါ်တယ်ပရိစ္ဆကသမုပ္ပါဒ်ကအကြောင်းနဲ့အကျိုးပေါင်းလိုက်တော့အကြောင်းကျိုးကိုပရိစ္ဆနဲ့သုံးနဲ့ပေါင်းလိုက်တော့ပရိစ္ဆဆိုရင်ကဲဒီတော့ဩတို့ပရိစ္ဆေသမုပ္ပါဒ်တရားဆိုတာဒုက္ခန္တာပါလားပေါ်လာပြီရှင်းကြပြီနော်ဒါဖြင့်တိအကြောင်းနှစ်သုံးကြောင်းလေးဆိုတော့အကြောင်းကြောင်းအကျိုးအကျိုးအကြောင်းကြောင်းပေါ်ပါလားပါပါပါသိတယ်ဟောသူစိတ်ကစားသိပြီနော်ကတိကအကြောင်းနှစ်ကအကျိုးသုံးကအကြောင်းလေးကအကြောင်းဆိုအလုံးပေါ်လိုက်တော့အကြောင်းအကျိုးပေါ့အကြောင်းအကျိုးယူကြည့်ပါဘုရားပုဂ္ဂุตတ္တမုပ္ပါဒ်ဥသိလိုက်တော့အတိအကြောင်းကနှီးကျွေးတဲ့မလိုက်ဖြစ်နေပြစ်တာပေါ့မှန်ပါဗျာသုံးအကြောင်းကလေးကျွေးတဲ့မလိုက်ဖြစ်နေပြစ်တာပေါ့ဒါအကြောင်းစီကျွေးတဲ့မလိုက်ဖြစ်နေပြစ်ပါတယ်လို့သိလိုက်တော့သတ္တရစဉ်နှီးကျွေးကတိအကြောင်းနဲ့မကင်းမဲနဲ့ဖြစ်တာပေါ့မှန်ပါဗျာလေးကျွေးကသုံးအကြောင်းနဲ့မကင်းမဲနဲ့ဖြစ်တာပေါ့မှန်ပါဗျာအကျိုးစီအကြောင်းနဲ့မကင်းနဲ့ဖြစ်ပါတယ်သိလိုက်တော့မှန်ပါဗျာအဲနောက်ဆုံးပြီးအကြောင်းအကျိုးအဖြစ်ဖြစ်မှုဘာသစ္စာဖြစ်ပြကဒုက္ခသစ္စာဒုက္ခသစ္စာပဲဖြစ်ပြပဲသိတဲ့သီလုံးကသိတာပါဗျာသူသိမှာကသိတာပါဗျာရတာကသိတာပါဗျာသစ္စာ၄ပါးကသစ္စာသိတာကသိတာပါဗျာသစ္စာနဲ့ညာနဲ့ပေါက်လိုက်တော့သိတာပါဗျာအဲသိတဲ့လူဖောစားဖို့မသိတဲ့လူကြောသွားဖို့ဘာကြောင့်လို့ဆိုတော့ခင်ဗျားတို့ဆရာတို့ဖျားကြီးပွင့်လာမှဒီအတန်ကလှိုင်းလှိုင်းကြီးထွက်လာတာဗျာဒီနုံးကဓမ္မစကြာတဲ့တော့ဘာသာပဲဤကဒုက္ခသစ္စာဤကသမုဒယသစ္စာဤကနိရောဓသစ္စာဤကမဂ္ဂသစ္စာလို့ဓမ္မစကြာမှာတော့မပါဘူးလားမှန်ပါဗျာ
သူဖြည့်ပြက်ကဒုက္ခသစ္စာလို့တော့မပါဘူးချင်းရပြီနော်အဲ့တော့မိုးကုတ်ဆရာတော်ကြီးပွင့်လာမှဖြည့်ပြက်ကဒုက္ခသစ္စာกว่าလို့ပြောသွားတာအဲ့ဒီဖြည့်ပြက်ပဲဒုက္ခသစ္စာပဲလို့သိပြန်တော့သိတာကမေကသစ္စာกว่าတယ်ဩသိတာကမေကသစ္စာသိလဲတော့သိတာကသမုဒိယသစ္စာกว่าတယ်ဩသမုဒိယသိတော့ရမကညိုရသစ္စာတဲ့ဩကဲဒီစကားခင်ရတို့အမလီအလုံးအဖို့တန်တဲ့စကားနော်ကျွတ်မှာကျွတ်မိဘဘူဝါတွေကအစမင်းညာဘုံများလူချင်းလိုက်ကြတာအလုံးလူချင်းတာပဲလူချင်းတော့ရပါလို့ဘုရားတို့ဆရာစီတောင်းတယ်လို့မများဘူးလားဗျာတော့တောင်းတော့တောင်းနေတောင်းနေအချိန်မှာရသလားမေးရင်မရဘူးမဲမရလို့မျက်ကြီးကြတာနော်မဲမလားမဲမရလို့အော်ကိုမြေကြီးရတယ်မနည်းနည်းလေးအကိခတ်နော်ငါဘယ်နဲ့ကြောင့်ငါမြေကြီးကြပါလိမ့်မလဲလို့မေးရင်အများအပြားပြောအောင်ပါဖြင့်မင်းညာမရလို့ကြားကြတာရှင်းကြပြီနော်ဒါဒီမင်းညာကလည်းဘယ်နဲ့ကြောင့်မရပါဆိုမင်းညာယာနီခင်ဗျားတို့ကမသိဘဲနဲ့ဖရာကြီးတောင်းတဲ့ဆုနဲ့ပြီးနေကြတာဖရာကြီးဆူတောင်းနေပြီးနေကြတာအခုခင်ဗျားတို့ကြည့်လို့ကံကောင်းတော့မဟုတ်ကိုဆရာတော်ပွင့်လာတော့မှမင်းတို့ခန္ဓာကြီးကဖြစ်ပြီးပြည့်နေတဲ့အတွက်ဒုက္ခသစ္စာလို့မှတ်ကြရတယ်။ဟော။ခန္ဓာကြီးကိုဖြစ်ပြီးပြည့်နေလို့ဒုက္ခသစ္စာပါဗျာ။အဲဒါပြင်ခင်ဗျားတို့ကျွတ်တူကြည့်တဲ့ဒုက္ခသစ္စာနဲ့ကအရှိန်အောင်ကွာသွားပြီ။ဟုတ်ပါဗျာ။ခင်ဗျားတို့လင်မယားမပြည့်တဲ့ရင်ဒုက္ခ။ပြည့်လေတော့ဒုက္ခ။သတ္တဝိမလိမာတော့ဒုက္ခ။လိမာတော့ဒုက္ခပါဗျာ။ငွေလေးကြီးလေးရှားလို့မကောင်းတော့ဒုက္ခ။ရှားကောင်းတော့ပဲနေခင်ဗျားတို့ကဘလုံးပဲပေါ့ချီလန်ကြီးလုပ်နေတာဗျာဘယ်လိုလုပ်နေလဲအမလီပေါ့ချီလန်ကြီးဇာကြီးတော့သိမ့်မှုကောင်းပြီနော်ခင်ဗျားတို့ကပိုက်ဆံမရရင်ဒုက္ခရရင်ဒုက္ခဩလင်မယမပြေလေဒုက္ခပြေလေဒုက္ခသာသမိလိမ္မာဒုက္ခလိမ္မာဒုက္ခဩမကြမှာဒုက္ခကြမှာဒုက္ခခင်ဗျားတို့ကဘလုံးပဲလုပ်နေတာခင်ဗျားပြောဒီလိုမဟုတ်ဘူးကျမ်းမာမကျမ်းမာတဲ့ဖြစ်ပြီးပြည့်တဲ့တွေဒုက္ခတဲ့ဟောရှင်းပြီနော်ပိဿံရရမရရတဲ့ဖြစ်ပြီးပြည့်လို့ဒုက္ခတဲ့လင်းနဲ့မရပြီးလေမပြီးလေဖြစ်ပြီးပြည့်လို့ဒုက္ခတဲ့ရှင်းရပြီနော်ဒါဖြင့်ခင်ဗျားတို့ပြောတဲ့ဒုက္ခနဲ့ဖခင်ပြောတဲ့ဆရာသမားပြောတဲ့ဒုက္ခမကွာဘူးလားဆရာသမားကဒုက္ခကိုရှာမတွေ့ဘူးခင်ဗျားတို့ကဒုက္ခပဲအင်းကြတွေ့သွားတာပဲအင်းကြတော့တွေးဦးမှာလားစာနဲ့ရေးတာပေါ်လာမှာပါဗျာအင်းကြတော့ရှင်းရပြီနော်ကဲဒီတော့ဘာပဲဖြစ်ဖြစ်ခင်ဗျားတို့ကကျွတ်တူကတခါဒုက္ခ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 လုပ်နေတာဟုတ်ကဲ့လားတော့ဘာကမဟုတ်ဘူးဒီလိုမဟုတ်ဘူးမင်းတို့ဖြစ်ပြီးပြည့်လို့ဒုက္ခပါกว่าတဲ့ပြီးတော့လူတိုင်းလူတိုင်းဖြစ်ပြီးပြည့်နေတာတဲ့လူတိုင်းလူတိုင်းလည်းဒါပဲဆင်းရဲသားလည်းဖြစ်ပြီးပြည့်လို့ဒုက္ခတတိကြီးလည်းဖြစ်ပြီးပြည့်လို့ဒုက္ခတရောင်းသားဆန္ဒလည်းဖြစ်ပြီးပြည့်လို့ဒုက္ခမင်းကြီးဆိုကြီးလည်းဖြစ်ပြီးပြည့်လို့ဒုက္ခကဲဟောဆရာလေးသီလိုက်လည်းဖြစ်ပြီးပြည့်လို့ဒုက္ခဘုန်းကြီးဟန်နေလည်းဖြစ်ပြီးပြည့်လို့ဒုက္ခကဲဘာကြံနေလို့ကျိုင်းနဲ့လက်တွေ့ရပါဦးမဟုတ်အကုန်လုံးဒုက္ခမြင်တာသူကျွတ်တို့ကအဲ့လိုမဟုတ်ဘူးမပြည့်လေဒုက္ခပြည့်လေဒုက္ခကိုဗျာသဘောပေါက်ပြီနော်မှန်ပါပါဗျာအဲ့တော့ဆရာသမားပြောတာကအဖို့တန်လာဘုံကအဲ့ဒီဒုက္ခကိုဖြစ်ပြပဲဒုက္ခပဲလို့သိသိသွားပြန်တော့မေကဟာတဲ့ဟောမေညာတဲ့ဟောဖြစ်ပြဘူးဖြစ်ပြီးပြတာကိုဖြစ်ပြပဲဒုက္ခပဲလို့သိသွားရင်မေကလေဖြစ်ပြကဒုက္ခသီလုံးကမေကသီရာသမှုရိယာယမဏိယောရာဩသစ္စာပဲပါတော့သိတာပါဗျာဖြစ်ပြခန္ဓာကဒုက္ခဒုက္ခပဲဖြစ်ပြပဲလေသိတာကမေကသီရာကသမှုရိယာယမကသီရာပါဗျာဒါဖြင့်လေမင်းညာရရင်လွယ်လွယ်လေးဖြစ်သွားပြီဗျာဟောကံခန္ဓာကဖြစ်ပြလို့သီလုံးကမေဩဒါမင်းညာဖြစ်ပြလို့ဒီမေ့ရတာဗောဖြစ်ပြလို့ဒီရင်မေ့ရပါဗျာမေ့ညာရတာမေ့ညာရတာဘာညာရတာတို့မေ့ရပါဗျာ
တမင်းညာရရင်မလုပ်မယ်အမလီအဖြေကရှင်းပြီသားပါအမလီဒီစေတန်းရှုံးသွားလိမ့်မနော်ရှင်းရပြီနော်ကဲခင်ဗျားတို့ဖြည့်ပြက်ကဖြည့်ပြက်ကဒီရုပ်တို့ကခန္ဓာကဖြည့်ပြက်တယ်သီလုံးကမဲတယ်သီရာကသမှုရိယရမှာကနိရောဓတယ်သစ္စာဘယ်နှပါတော့ဒါပြန်ခန္ဓာကဖြည့်ပြက်မှုဘာသစ္စာဖြစ်ပြပေဒုက္ခသစ္စာပဲလို့သိတဲ့သီလုံးလေးကမေဃသစ္စာသီလုံးသီတော့သေးတာကသမုဒိယသစ္စာသီတော့ရမှာကသစ္စာသစ္စာဒီဘကသစ္စာသီတာကသစ္စာနဲ့ညံနေပေါ်လိုက်တော့သို့သောကိုယ်အတွက်အနှစ်ထုပါလိမ့်မနောသစ္စာညာတော့ရသွားပြီနော်သူတကူအတွက်အနှစ်တကူကမေးရဖို့လိုအောင်မှာမေးရမှာအနှစ်သာရရမှာကိုဒါဖြင့်ပြန်စဉ်းစားလိုက်ဩခန္ဓာကဖြစ်ပြမှုပါတစ္ဆာဖြစ်ပြပဲဒုက္ခတစ္ဆာပြီလို့သိတဲ့သီလုံးကဩမေညာပေါ်လာပြီမေညာဒါဖြစ်ပြလို့ရှုရင်မေညာရတယ်နားလည်းအောင်ပြောလိုက်ရင်ပြန်လိုက်နော်ကိုစားလူပြီလို့ပြောမနေနဲ့တော့ဖြည့်ပြက်လို့ရှုလိုက်ရင်မရတယ်။ဒါမင်းညာရရင်ဘာလုပ်မလဲ။ကျွမင်းညာဟုတ်တယ်မဟုတ်တယ်ကျေတူကခင်ရတဲ့ရှုဝဲတော့မှတ်ကြောက်တယ်လို့ရလေဦးမဲဗျာ။ရှုဝဲတော့ဒီတိုင်းများဝဲသလား။အမလီပဲနေမှုကြီးကဘလောက်နဲ့မှတ်ကြောက်တယ်ပြီးမှရှုဝဲတာ။ဒီမလေးမင်းညာရတယ်မရတယ်သိအောင်မှတ်ကြောက်တယ်မှမှတ်ကြည့်တယ်မို့လူတွေ။တို့ဒီမဟုတ်ပဲနဲ့ညာပြောသွားအဟုတ်ကြီးတင်နေခက်မှကြောက်ရသေးတာကိုမှန်ပါဗျာကဲဒါဖြင့်မဲ့ဟုတ်တယ်ဘယ်မှကြောက်တင်မနော်မှန်ပါဗျာဆိုတော့မဲ့သဘောတည်တဲ့ဖရာဟောရင်ကကိလေသာမာရင်တော့ကိစ္စတီတီမဲ့ခိုးလို့ဟောတယ်နော်မှန်ပါဗျာကိလေသာကိလေသာကိုမာရင်တော့ပေသက်ပေသက်လေကိစ္စတီတီနိဗ္ဗာန်ကိုပို့တာဤတဲ့ဤတိသတ္တမအထူးကြောင့်မဲ့ခိုးမဲ့ပြီလို့ဆိုတာကိုမှန်ပါဗျာမဲ့တဲ့သဘောကကိလေသာတပ်ပြီးနိဗ္ဗာန်ပို့တယ်တဲ့မေတ္တာဘုရားကိလေသာတတ်ပြီးတော့မေတ္တာဘုရား။ကံကိလေသာတတ်သလားနိဗ္ဗာန်ပို့သလားကြည့်တော့မှတ်ချုပ်တင်ရလို့။ကဲဒီမှာကြည့်ငါတို့မှာဟောဒီဝေဒနာလေးဒီမှာတွေ့တယ်နော်။မေတ္တာဘုရား။အဲ့တော့ဝေဒနာကျွတ်တုခန္ဓာပဲနော်။မေတ္တာဘုရား။အဲ့ဒါဖြည့်ပြပဲနော်။မေတ္တာဘုရား။ဒါပြန်အဲ့ဒီဝေဒနာခန္ဓာကဖြည့်တိုင်းပြတိုင်းခင်ဗျားတို့ကဖြည့်ပြလို့သိရင်အဲ့ဒါမဲ့လို့ပြောတယ်။မေတ္တာဘုရား။ဖြည့်ပြလို့သိရင်ဒါပြန်ဟောဝေဒနာကဖြည့်ပြည့်သီလုံးကမဲ့ဝေဒနာနိရောဓတဏှာနိရောဓဟာဒါပြန်တဏှာမလာဘူးကိလေသာသေးသွားပြီကိလေသာသေးသွားပြီဒါကိလေသာသေးအောင်လုပ်ဒီတခြားလည်းမဲ့လာတာကတဏှာမလာတော့တဏှာနိရောဓနိဗ္ဗာန်သာတဏှာနိရောဓနိဗ္ဗာန်ဒါပြန်နိဗ္ဗာန်လည်းရတယ်ကိလေသာလည်းတတ်တယ်နိဗ္ဗာန်လည်းကိလေသာလည်းအဲ့ဒါဘုသူတို့မဲ့အဲ့ဒါဘုသူတို့မဲ့ကဲဒီမဲ့ကရအောင်ပဲနဲ့လုပ်မယ်ဖြည့်ပြည့်ရှုရှင်းကြပြီနော်ဒီမဲ့ရအောင်ပဲနဲ့လုပ်မယ်ဖြည့်ပြည့်ပဲရှုအောင်ပါတော့ဟိုခန္ဓာတဲ့ပေါ်တာကိုဖြည့်ပြည့်ရှုခန္ဓာတဲ့ပေါ်တာခန္ဓာပဲခန္ဓာတဲ့ပေါ်တာဟာခန္ဓာတဲ့ကပေါ်တာလေခန္ဓာပဲပေါ်လူကညာခွေမွေးဟုတ်မှလားဗျာဒါပေခန္ဓာတွေကပေါ်တာခန္ဓာပဲပေါ်အဲ့ဒီခန္ဓာဖြည့်ပြပေါ်အဲ့ဒီခန္ဓာဟာဖြည့်ပြပါဗျာဒါပြင်သူကဖြည့်တိုင်းပြတဲ့ကျေလူကဖြည့်ပြလို့သိလိုက်တော့ဖြည့်လိုက်တော့ဖြည့်ပြခရကဟောမဲ့မရဘူးလားဖြည့်ပါဗျာဒါသေးတာကသမှုရိယာရမှာကပြောတာသမှုရိယာသေးတဲ့အတွက်ကံအားတွေရှူတာတွေမဲ့ဟုတ်တယ်นิโรธนิพพานยะတို့ခင်ဗျားတို့ရှုတာဒီမဲ့ဟုတ်တယ်မဲ့ဟုတ်တာကိုမှတ်ချုပ်တင်ပြတာနော်သီရာကသမှုရိယဆိုလိုက်ကြတဲ့ကဩသမှုရိယသီရာဒါမဲ့ကြောင်ပဲရှင်းပြီနော်ရမှာကนิโรธဆိုဟောนิโรธရတာကမဲ့ကြောင်ပဲဒါမဲ့ဟုတ်တယ်မို့တဲ့စစ်စစ်นี่ပြောနေတာနော်ဩသီရာကသမှုရိယဆိုရဲ့ဒီတဲ့သမှုရိယသီရာဒီမဲ့ရတာပဲရှင်းပြီနော်ญาโรก็นิโรธဆိုမကျွတ်သမှုရိယသိကြတဲ့ချမ်းသာတာကိုမှန်ပါဗျာသမှုရိယသိရင်မှန်ပါဗျာအကျမ်းသာတာนิโรธဘောမှန်ပါဗျာသမှုရိယသိရင်ဘာဖြစ်တယ်မှန်ပါဗျာ
Chanda yang baru, ni orang. Seniban bohja. Yang ruh di mana meniban? Doa mami mune aku niban mian yang di le mian aku. Aku niban mian yang di le. Aku niban yang mandi yang niban yang mah. Cina bino. Aku niban yang raga. Demuria dira niban yang raga. Demuria dira kalau siapa lu siapa dira. Si bino. Demuria dira aku niban yang mah. Demuria dibu kalau siapa si mati mah. Siapa kalau bermasuk ayun dua dene pora? Siapa kalau bermaru? Ayun dua dene siapa pora? Wo, mau bau lagi? Kita harus kurang mengkusi demi lihat ini bah, demi lihat sura asin sura ayun ne judu pada melung dua ya. Dalam desa ho ngah demi lihat memilih mula. Yang segelim bau lara. Apa boleh? Tapi di mana banyak baru borun ayunnya dua dalai lu, demi surat singa ayu, judul mielunga, baya. Tapi yang mielung surat dua yang ni, sin surat ayun le dua lagi bayo, pasti boru. Minta ikut apa boh? Minta macam bulan boh? Minta kiri pih dano? Kena yang kau mi, kubeka, ada ni ku boleh. Nampak motor kau pun boleh. Ada malah ular. Ada ngah ayu. Judu naga. Baya. Adi ada ni nale dikare judu. Ada ni nale telepai. Ho jadi lepo. Kurun guna dong am music le beok kare. Siapa ni ho? Jadi ka si labo. Jadi ka si labi. Si labi no. Kau ho mewu deka uwe duri bo. Anak ni tu labi. Nengah nakong ladai magu, nakong adwaya no, nengah ayu no, eh adwaya le dale bahaya, kunarga nanti lika beyok bahaya, kunarga jadi ka beyok bahaya, oh nanti ka hilah bo, nanti ka hilah, oh rahim ino agunu bongnya bazu, tenyalu jo ino kero ibnya mamudau, ni nema mula. Kau mah biawa cangkai dah biasa mo, oh, siapa bino? Tapi bawa bino, tapi ayun dua ya, dah, pilih pilih, pilih pilih, kalau pilih siapa dah luri lah, berapa malu? Oh, ayun dua dah dia sih no, ayun dua kalau mana dia sih luci dah lah, mien ayun dua dah lumia na we. Jale ayun dua dalu jarah be, nale ayun dua dalu nana be, tapi ayun ni dua ya dah kanare macam hari ga, file, kan file be maru media, hukuk be macam file ke zingko lu oni dah be ya, mana organ ni bangun lu dua mihu malar, mihu na mugu dah luar di lu biar apa be, hukuk zingko lu oni, kena mihu ke doma bo. Timle kananga ayun rada dia pi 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 ni lah. Biar pi pi dia nampi umalal. Mereka mira luari boya. Karena ku kanan dia dengan nafu oleh dinsenza jiwa pi pi ni lah mana. Nafu oleh dinsenza jiwa pi pi ku. Ime mina sura orang kanan dia macam kita pi di temari. Hukwalah mambalah sumja sejajar dora. Niana ura pari pi dia mina dora boya. Siapa beno? Adi si biru jila do. Di kanda jila ka si biru bersih. Adi membawa mampu. Ada ka si biru yoga lu korak, si biru memal lu korak, si biru demi lu korak, si biru beti lu korak, si biru senja lu korak. Amangaro si biru be. Ko si biru ka biang lu biar gula ya. Beti ka biang lu biar gula. Omel ku beti doro ka kuino. Biang lu yang ada binya, biang mi ada berma. Oh, binya bino. Siapa yang biang lu? Maya bu. Kena tu, kena tu. Tadi bersihnya dah bersuka biang lu. Ya de. Kesihnya dah tu, kini jauh tu angkut aku. Tadi jipi tu aku. Oh. Tadi yang yang ini nunggu sihnya dah aku. Yang orang lain tu. Tadi aku. Aku biang tu aku jual. Binya bino.
Sabin kaya ro sinye za ye tati ye ka piong lu. Ya re. Pipe ka piong lu. Ya lu. Kan piong mi ya na piong ya ra piya ka ammanu. Piong ya ra ka amman po bia. Sinya bi no. Kan ero kamiya ro ma pipe. Miye. Adi pipe lu di da ka mebe. Adi mezu ro di di lo ni ka mezu in hube ka tamuriya ka di dwa yo. သမုဒိယသီတော့ဒီဘက်ကနေရတာကချမ်းသာသွားရောသာတစ္စာလေးကြီးတပည့်နေဖြစ်သွားတာပဲသာကုသီလုံးနေရတာမဟုတ်ဘူးနော်သာတကုသီတာနေလေးကုလုံးပါသွားတာသာတကုသီတာနေလေးကုလုံးပါဒီကမိုက်ဒီထမင်းချက်တာသိပါလားဗျာဟင်ဦးတယ်မှာငါပြပါမယ်ငံပြပါမယ်ဟင်ကျူပါမယ်စားပါမယ်ကဲဒီတဲ့အတိရတိပါမယ်ပါဘူးလားတော့ပါပါဗျာကကြက်တော့တခါလေးဗကနေ့တည့်စားလိုက်တော့ခွဲလို့ရသေးလားရပါဘူး အကုန်လုံးပါသွားတာပဲရှင်းရပြီနော်ဒီမှာလဲဟောပြင်လိုက်ရင်ဖြစ်ပြလို့ယူလိုက်တစ္စာလေးပါအကုန်လုံးပါသွားတာပဲဟောကြားလင်းဖြစ်ပြလို့ယူတဲ့တစ္စာလေးပါအကုန်လုံးပါသွားသူတို့ထိတ်ရတာပေါ်တာပေါ့ဆရာကပေါ်တယ်ထိတ်ရပေါ်တယ်ဟဲ့တို့ဟင်းဥစ္စာကြီးပါလားစားပါတယ်ငပိပါမယ်ငံပြမယ်အမေးပါမယ်ဝတ်သားပါမယ်စုံလို့ပေါ့ဗျာဒီဟင်းကိုဟဲ့ငန်းလိုက်တာဟောလာပေါ့ ဆက်ကတည်းကငလိုက်တာကစပေါ်လာတာရှင်းရပြီနော်တခါလေးငပိကတည်းငပိတင်တင်းများလာနင်ငပိတွေပြောက်ခဲ့ရသလားဟောလာပြီမလာဘူးလားဗျာသာဖြင့်ထည့်ရထည့်ရကကြည့်တူမယ်အရင်ပေါ်လာတာကျန်နေတဲ့ငုတ်ပြီးတော့ပါတာကျန်နေတဲ့ငုတ်ပြီးတော့ပါတယ်အသစ္စာလေးပါလေဒီတိုက်မဲ့နော်ဟောခန္ဓာကဖြည့်ပြက်ကထက်တဲ့ဝူးဗျာဖြည့်ပြက်ကထက်တယ်မထက်တယ်ဖြည့်ပြက်ကြောင့်မျက်ရည်ကျတာပဲ ညည်ကြဒါဖြည့်ပြကြောင်ကြတာဒါမြင်ဖြည့်ပြဒီမျက်ရည်ကြအောင်တော့တတ်နေတဲ့သူထက်တာပေါ့သူမထက်ဘူးလားဗျာဒါမြင်ထက်တဲ့အရာကစပေါ်တဲ့အတွက်ဟောအာယုန်ဒွာရတက်လိုက်ဖြည့်ပြလို့သိလိုက်ဟောအာယုန်ဒွာရတက်လိုက်ဖြည့်ပြလို့သိလိုက်ဒါဖြင့်အာယုန်ဒွာရလိုက်သိလို့ကတိတာကအာယုန်ဒွာရကဖြည့်ပြသိလုံးကမဲ့ဟောအာယုန်ဒွာကဖြည့်ပြသိလုံးက แม่พอตีมาก็ตมุริยายะมาก็นิโรธถ้าผิดเป็ดตะลุงชื่อดาเนี่ยเมเลยะเลยตมุริยาเลยตีเลยนิโรธอะไรพอล่ะแกติสสะเป็นตะบ้าตีบ้าติสสะตะคู่เรดีน่ะ4บาลงป่าน่ะเนาะใช่ครับชี้ญาพี่เนาะอ๋อมีนไล่งั้นก็ผิดเป็ดหลูตีไล่ชี้พี่เนาะอ๋อมีนาก็ผิดเป็ดตีลงก็แม่ตีดาก็ตมุริยายะมาก็นิโรธ ဒါဖြင့်တခုတည်တာနဲ့၄ခု၄ခုဒီပိုင်းနဲ့ပတ်ပြီးပြီးသွားတယ်လို့မှတ်လိုက်။ဟုတ်။ဒါဖြင့်မဲရစေအထူးပြုစုကမလို့ဘူး။ဟုတ်။အော်နီရောတာဖြစ်ပါအထူးပြုစရာမလို့ဘူး။ဖြစ်ပြရှိဖို့လိုတယ်။ဟုတ်။ဖြစ်ပြရှိရင်မဲလေးရမှာပဲ။ဟုတ်။တခုတည်းလည်းသိမှာပဲ။ဟုတ်။နီရောတာလည်းရမှာပဲ။သဘောပေါက်ပြီနော်။အဲ့ဒါကျုပ်တို့အလွန်ကန့်ကွက်လို့မဟုတ်ဘူးဆရာတော်ကြီးနဲ့တွေ့လို့နော
ကိုယ်တော့ဆရာသမားပွင့်လာလို့ပေါ်လာပြီနော်ခန္ဓာထဲမှာပေါ်သမျှကဖြစ်ပြီးတော့ပြဲဒါပြင်ပေါ်တော့ဖြစ်တုံးပြဲတုံးဟောတိတာကဖြစ်ပြဲကျွတ်တို့ကတော့တိတာကသမှုရိယာရမှာကဒီဟောတာဟောတိမှာကမေကပေါ်ဗျာဒါပြင်တခုတိလာနဲ့လေးကုလုံးတပြိုင်နဲ့မပါဘူးလားပါပါဗျာဒါကုကုသနာရင်လောက်ကြပါပါဗျာမသနာရင်မလုံးနဲ့ဒါကြောင့်လို့တို့ပြီးတော့ဒီမေယာယကိလေသာတနိဗ္ဗာန်ပို့တာကိုမှန်ပါဗျာမေယာယကိလေသာတပြီးတော့မှန်ပါဗျာအဲကိလေသာတပါတယ်ဆိုတော့အထုချမ်းသာပါစီနေလို့သုပ္ပတောင်းမှာ ਨੇ မှန်ပါဗျာကိလေသာတင်ချမ်းသာတာပဲမှန်ပါဗျာကိလေသာတင်ရင်မှန်ပါဗျာအခုစင်းရတာကိလေသာကြောင့်စင်းရတာမှန်ပါဗျာအော်မလီရွှေမရှိငွေမရှိလို့များစင်းရတယ်လို့မတင်နဲ့အဲ့ဒါကတော့ကိလေသာကြောင့်ဆင်းရဲနေတာ။တချို့များကိလေသာမဖြစ်တဲ့အချင်းဆင်းရဲသလင်မရဖျားဆုပ်တော်ကင်းစရာဖြစ်ဘူး။ကြီးကြီးဘုတလူနဲ့အိတ်နေအဲ့ဒါသူတို့ချမ်းသာလို့။ဩကိလေသာမရှိတဲ့အချိန်မှာပေါ့။အဲကိလေသာဖြစ်တဲ့အချိန်မှာတထည်ကြီးပဲဆံရင်ရင်ရွှေချွေးပြနေတယ်ဗျာ။ဩရှင်းကြသနော်။တထည်ကြီးပဲဆံရှင်ရင်ဘယ်လိုကြောင့်ပဲဆံဒီကိန်းနဲ့ဘာလို့ချွေးပြန်လို့ကိလေသာအကိလေသာရှိလို့ဆင်းရဲတာပြောတာကိလေသာမရှိလို့ချမ်းသာတာပြောတာ
ကိလေသာမရှိရင်ကိလေသာရှိရင်ကဲဒီကိလေသာဘယ်လိုတတ်ကြမလဲဖြစ်ပြရှုအမလေးကိလေသာကဓာတ်နဲ့ခုလို့မသိဘူးတဲ့နဲ့ထုလို့မသိပါဘူးအနုယုံချလို့မသိပါဘူးဖြစ်ပြရှုရင်တော့ဟုတ်ကဲ့ဘလောက်များကျုပ်တို့ကျေးဇူးရှင်ဆရာတော်ဘုရားကြီးအလွန်ကျေးဇူးဆရာလို့ကိုမကုန်းတာဗျာနော်သဘောပေါက်ပြီနော်ဟုတ်ပါဘူးဩငါတို့မေ့ရတာကလေးလွယ်လိုက်တာအဲ့ဒါဆိုခင်ဗျားတို့မှာတော့ကျုပ်တို့မှာတော့လွယ်တာနော်ဟုတ်ဈေးတွေကလူသွားမိလို့လွယ်ပါမလားမလွယ်ဘူးရှင်းညာပြီနော်ဒီလိုကိုလွယ်လွယ်နဲ့ကံကောင်းလို့ရတဲ့ပစ္စည်းကိုအဖို့တန်ယရဏမှုအဖို့တန်တယ်လို့သုံးမှဖြစ်မှာဖို့တန်တယ်လို့မသုံးရင်ကိလေသာကခိုးသွားမှာမသုံးရရဏကိလေသာကခိုးသွားဆင်းရဲတဲ့အမွေကျန်တော့မှာပေါ့ဆင်းရဲတဲ့အမွေကိုကျန်တော့မှာဆင်းရဲတဲ့ဝတ်ဆိုဒီမြဟုတ်ဒီခန္ဓာပြောတာခန္ဓာဟာဆင်းလေဆင်းရဲတဲ့မွေးလေမွေးတယ်ဗျခန္ဓာဆင်းလေဆင်းရဲတဲ့မွေးလေမွေးတာပေါ့သမှုရိယာနဲ့အမြဲနေတာမွေးနေတာပေါ့ဗျဒုက္ခကြီးကကောင်းဘုဟုမောရွတ်တာချင်းဆင်းရဲနေတာပေါ့ဒါပြင်စင်းရဲနဲ့အမွေပဲရှိတာဒီခန္ဓာပဲမှန်ပါဗျာဘယ်နဲ့စင်းရဲနဲ့အမွေရှိရင်ခဲတော့မဲ့မရလို့မှန်ပါဗျာဘလို့တော့မဲ့မရတာဖြစ်ပြမရှိလို့မှန်ပါဗျာမဲ့မရတာကလည်းဖြစ်ပြမရပါဗျာကဲမဲ့ရခြင်းမလို့မဲ့ဖြစ်ပြမရပါဗျာကဲမဲ့မရယူတော့သမေရတော့သမှုရရသေးတော့မချမ်းသာဘူးလားမှန်ပါဗျာအဲ့ဒါချမ်းသာခြင်းနဲ့တစ်လုံးနဲ့ပဲပြောကြစို့နော်မှန်ပါဗျာအဲသမှုရရသေးခြင်းလည်းဖြစ်ပြရှုမေရခြင်းလည်းဖြစ်ပျက်ရှုနိရောဓဆိုတဲ့ပြောမြင်ပါလို့ဖြစ်ပျက်ရှုဖြစ်ပျက်တဲ့လုံးနဲ့အကုန်လုံးကျုပ်တို့အတွက်အကျိုးပေးတယ်လို့မှတ်ကြပြီတော့ဖြစ်ပျက်တဲ့လုံးသုံးရင်အကုန်လုံးအကျိုးပေးအကျိုးပေးတာကပရိစ္ဆေသမုပ္ပါကြီးအသက်သိခန္ဓာဗျဒီမှာခဲတော့ဟောဒီမှာဝေဒနာလေးဖြစ်ပျက်ရှုနော်ဖြစ်ပျက်ခြင်းဝေဒနာနိရောဓဒနာနိရောဓကုဝရဏနိရောဓကာမဘဝနိရောဓာဓာတိနိရောဓာကဲဒုက္ခတွေအကုန်လွတ်သွားပေါ့ဒုက္ခတွေအကုန်လွတ်သွားပြီဘယ်နှကြောင့်ဒုက္ခလဲဖြစ်ပြရှိလို့ဒီကစားဖြတ်လိုက်တာဒီကစားပြီးတော့ဖြတ်လိုက်တာဒီဘက်ကနားလဲအောင်တာပြောတော့အမှန်ဓာတိကဖြစ်ပြရှိမလာတော့ဘူးအကုန်လုံးဖြစ်ပြရှင်တဏှာဥပရံကာမဘဝဓာတိဇာမရလာသေးလားဒါပြင်ဖြစ်ပြရှိတဲ့အတွက်တဏှာဥပရံကံမောဇာတိဇာမရဏတာတဲ့အတွက်ကံကျိုးတို့ကသမှုရိယဖြစ်တဲ့နိရောဓနိဗ္ဗာန်ရောက်သွားတာပေါ့ဒါကြောင့်ဟောဒီပရိစ္ဆသမှုဥပကျိုးတို့ကထားတယ်မရှိရင်လေလန်းလိုက်မယ်ရှိရင်ထွက်လန်းကိုလိုက်မယ်ရှင်းကြပြီနော်ရှိဖို့ဆိုရင်ရှားရှိရမှာလားအာယုံတွားတဲ့ရှိရမှာလားဩမြင်လဲရှိလဲကြားလဲရှိလဲနားလဲရှိလိုက်ပေါ့ဗျာရှိတဲ့ရှိတဲ့ဟောဖြစ်ပေါ်တဲ့ဓမ္မကျုံကသရဏယကံဒီသစ္စာလေးပါးတရားလေးရရောချမ်းသာတဲ့ဘုရားမရောက်ဘူးလားရောက်မှာလားဟုတ်ပါဘူးဗျာအဲကြောင့်မချမ်းသာချမ်းသာအောင်ကြိုးစားကြလို့နာယီစီလို့နားကြအောင်စု